နိုင်ငံရေးစီးနွေးဝယ်ရေးစီးနွေးပုံစင်စင်မှာပါဝင်ဆောင်ရွက်ရမယ့်ကော်မတီတွေအတွက်နိုင်ငံရေးပါတီအစုအဖွဲ့ရဲ့ကိုယ်စားလှယ်ရွေးချယ်ခြင်းနဲ့လုပ်ငန်းညီနိုင်အစည်းအဝေးကိုဒီဇင်ဘာလ16ရက်နေ့ကကျင်းပခဲ့ပါတယ်။အမျိုးသားအဆင့်နိုင်ငံရေးစီးနွေးဝယ်တွေကျင်းပရမှာနိုင်ငံရေးစီးနွေးပွဲစီးနွေးပုံအစင်စင်ရဲ့လုပ်ငန်းကော်မတီတွေကိုဖွဲ့စည်းတော့မှာဖြစ်လို့နိုင်ငံရေးပါတီအစုအဖွဲ့များဘက်ကဘယ်ကော်မတီမှာဘယ်ပါတီကဘယ်နေရာမှာတာဝန်ယူထမ်းဆောင်ရမယ်ဆိုတာတွေအတွက်လုပ်ငန်းညီနိုင်အစည်းအဝေးတရက်ပြုလုပ်ဆွေးနွေးတာပဲဖြစ်ပါတယ်။တရက်ဝင်မှတ်ပုံတင်ထားတဲ့နိုင်ငံရေးပါတီ90ကျော်ရှိတဲ့အနက်ရွေးကောက်ပွဲမှာအနိုင်ရခဲ့တဲ့နိုင်ငံရေးပါတီ22ပါတီတဲကနေကိုယ်စားလှယ်တွေကိုရွေးချယ်တာဖြစ်တယ်လို့မြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီဗဟုအလုံးမှုဆောင်ကော်မတီဝင်ဦးထွန်းထွန်းဟိန်ကပြောပါတယ်။ဒီလူကိုစားပြုတဲ့လူတွေပါတင်တယ်လို့သူကပြောတယ်။ဒီလူကိုစားပြုတဲ့လူတွေပါတင်တယ်လို့ပြောတဲ့အခါဒီရွေးကောက်ပွဲမှာ2015ရွေးကောက်ပွဲမှာနော်အနိုင်ရတဲ့ပါတီပေါ့ဒီလူရဲ့ကိုစားပြုပြည်သူကနေမန်ဒိတ်ပေးထားတဲ့ပါတီကြီးပါတင်တယ်ဆိုအဲ့ဒါနဲ့22ပါတီဖြစ်တာနော်နိုင်ငံရေးမှတ်ဖို့နေတာလည်းဥစားတော့92ပါတီ93ပါတီရှိပါတယ်ဟုတ်ပါတယ်ဥစားတော့တို့တော့လည်းပဲအချို့ပါတီတွေကတော့ရွေးကောက်ပွဲမှာမနိုင်တဲ့အတွက်ကြောင့်ကျွန်တော်ပြည်သူရဲ့မန်ဒိတ်မရဘူးတကယ်လို့ဖြစ်တာပါနိုင်ငံရေးဆွေးနွေးပွဲမှာဆွေးနွေးရမယ့်ကဏ္ဍကြီး၅ခုအတွက်ကဏ္ဍကြီးတစ်ခုကိုလုပ်ငန်းကော်မတီတစ်ခုနဲ့ဖွဲ့စည်းသွားမှာဖြစ်ပါတယ်။ကော်မတီတစ်ခုစီမှာအစုအဖွဲ့၃ခုဖြစ်တဲ့အစိုးရအပြည့်ရလက်မှတ်ထိုးတဲ့တိုင်းရင်းသားလက်နက်ကိုင်များအစုအဖွဲ့နဲ့ရွေးကောက်ပွဲအနိုင်ရနိုင်ငံရေးပါတီအစုအဖွဲ့တို့ကနေ၅ဦးစီပါဝင်မှာဖြစ်တဲ့အတွက်ကော်မတီတစ်ခုကို15ဦးစီရှိမယ်လို့သိရပါတယ်။နိုင်ငံရေးပါတီအစုအဖွဲ့ကကော်မတီ၅ခုအတွက်စုစုပေါင်း25ဦးရွေးချယ်ပေးရမှာဖြစ်ပြီးရွေးကောက်ပွဲအနိုင်ရပါတီဟာ22ပါတီပဲရှိတယ်လို့သိရပါတယ်။အဲ့ဒီအတွက်တပါတီကို2ဦးနှုန်းနဲ့ရွေးချယ်ပြီးလိုအပ်တဲ့၃ဦးကိုတော့အဲ့22ပါတီတဲကမဲနိုင်ပြီးထပ်ဆင့်ရွေးချယ်သွားမယ်လို့သိရပါတယ်။ဒါအပြင်ကြီးကြပ်ရေးကော်မတီမှာလည်းအနိုင်ရပါတီကသာပါဝင်ရမှာဖြစ်တယ်လို့ UPDJC နိုင်ငံရေးပါတီအစုအဖွဲ့အတွင်းရေးမှူးစိုင်းကျော်ညွန့်ကပြောပါတယ်။ပါတီကတော့လုပ်ငန်းကော်မတီပြီးအောင်ပြီးရမှာပေါ့လေ။လုပ်ငန်းကော်မတီမှာတဲ့ပါတီကပဲလုပ်ငန်းကော်မတီရောက်မယ်ပေါ့။အဲ့ဒါယူရမယ်ပြီးတော့ကြီးကြပ်ရေးကော်မတီမှာကရင်မှာဆိုတော့ရှင်းတယ်လေ။သူကကြီးကြပ်ရေးကော်မတီမှာလည်းအနိုင်ရတဲ့ပါတီပဲပါဖြစ်ရှင်းတယ်လို့ပြောပါပါရမယ်လို့ပြောတာ။အဲ့တော့ကဗရင်မှာဆိုရင်ကျွန်တော်ကဗရင်ကနိုင်လာတာ KBB ပဲရှိတယ် KBB တို့ပါလိရှိတယ်ဗောလေအဲ့နောက်ပြီးတော့ DSTV ရှိတယ်အဲ့လိုရှိတယ်အဲ့တော့တို့ကြီးကြပ်ရေးကော်မတီကနိုင်ငံပါတီက3ယောက်ပါရတယ်3ယောက်ပါရပါဆိုတော့အဲ့လိုပဲတက်ဆိုင်ရာပြည်နယ်တွေမှာနိုင်ငံရှိတယ်နိုင်ငံရှိတယ်နိုင်ငံပါတီဖွဲ့တန်းကြီးကြပ်ရေးနိုင်ငံရောက်ပြီဖွဲ့တန်းဖွဲ့တဲ့ပုံစံနဲ့ပဲဒီကနေ့ရွေးချယ်လိုက်တဲ့ကော်မတီဝင်တွေကိုဒီဇင်ဘာ18ရက် NRPC မှာကျင်းပတဲ့ UPDJC အတွင်းရေးမှူးအစည်းအဝေးမှာတင်ပြအတည်ပြုသွားပြီးအမျိုးသားအစဉ်နိုင်ငံရေးဆွေးနွေးပွဲများကျင်းပရေးကိုဆောင်ရွက်သားကြမှာဖြစ်တယ်လို့သိရပါဗျ။ဒီသတင်းကိုစံထွက်ညူပြူတို့ကမေထွေကပေးပို့တာဖြစ်ပြီးကျွန်မအီလွင်ကတင်ဆက်တာပါ။